ဒီအင်္ဂလိပ်တည်ဆောင်ရဲ့ပုံတူဖြောင်းရုပ်တူဟာတမနစ်ကိုအချိန်60လောက်ရှိတဲ့နှလုံးခုန်တန်းပါဝင်ပြီး36ဒီဂရီဆဲဆီယက်လောက်ပူနွေးအောင်ပြုလုပ်ထားပါတယ်ပရိသတ်တွေဟာလဲသားဆူဖာပေါ်မှာနမဲကျော်တည်ဆောင်တဲ့အတူဓာတ်ပုံရိုက်ခတ်နိုင်မှာလည်းဖြစ်ပါတယ်ညနေသူနဲ့ပတ်သက်တဲ့အရာဆိုရင်သူပါပဲလှုပ်လှုပ်ပါကျွန်တော်ခရစ်နဲ့အလုပ်လုပ်ရတာကိုဘောကြပါရယ်ဆူလိုရာကကျွန်တော်မျက်နှာဖုံးထက်တက်ရမယ်ဆိုရင်လဲကျွန်တော်ခရစ်နိုလန်နဲ့လက်တွဲလှုပ်လို့ရမှာအလွန်ပျော်ပါရယ်သူကတကယ်ကိုထိုးချွန်တဲ့သူပါခွေးချစ်တဲ့ပြိတ္တတချို့ဟာလဲဟာဒီနဲ့ဓာတ်ပုံရိုက်ဖို့ခွင့်ရရရှိခဲ့သလိုဟာဒီဟာခွေးချစ်တဲ့သူအဖြစ်လူသိများသူလည်းဖြစ်ပါရယ်ဘက်တစီဒေါ့ဆန်ကက်ဆုံတိရစ္ဆာန်ကောက်ဝဲစောင့်ရှောက်ရေးဂီဟာကနေခွေးပေါင်းများစွာအတွက်ကင်စင်တဲ့ဗရာဟိဒအလုပ်ဟာလဲဟာဒီရဲ့နှလုံးသားနဲ့နီးစပ်နေတာပါဟာဒီဟာဒန်ကတ်မက်မတ်နဲ့ဒရဗီနက်စကားရီမှာပါဝင်တရုပ်ဆောင်ထားတယ်လို့သူဟာအော့စကာစကားတင်ဆင်းမှာပါဝင်နေတဲ့တရုပ်ဆောင်တစ်ဦးလည်းဖြစ်ပါတယ်